ွေမြို့နယ်ညောင်နီကျေးရွာမှာတပ်ပိုင်မြေတွင်ကျူးကျော်နေထိုင်နေလို့ဆိုကာနေအိမ်များဖယ်ရှားခြင်းခံခဲ့ရတာကြောင့်ဒုက္ခသည်စခန်းဖွင့်ကနေထိုင်ရတဲ့အိမ်နောက်စု29စုကိုမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ကမြေနေရာစားထိုးပြန်လည်ချထားပေးသွားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့ရုံးကနေစုံစမ်းသိရှိရပါတယ်။တပ်ပိုင်မြေတွင်ကျူးကျော်နေထိုင်နေလို့ဆိုကာအင်အားသုံးဖယ်ရှားခြင်းခံလိုက်ရတဲ့ညောင်နီကျေးရွာမှာဒေသခံတောင်သူများရဲ့အိမ်နောက်စု29စုအားညောင်နီကျေးရွာနီးပြင်ဦးလေမြို့ဆောင်လမ်းဘေးရှိအစုအဖွဲ့စိုက်ခင်းဟောင်းမှာမြေဧက900တွင်းရှိဧက35ဧကကိုပြန်လည်အစားထိုးချထားပေးသွားဖို့အစီအစဉ်ထားကြောင်းမန္တလေးတိုင်းဒေသကြီးအစိုးရဘွဲ့စိုက်ပျိုးရေးမွေးမြူရေးနဲ့စစ်မြောင်းဝန်ကြီးဒေါက်တာစိုးတန်းကပြောပါတယ်။မြေနေရာစားထိုးပြန်လည်ချထားပေးနိုင်မှုပြည်ထောင်စုအစိုးရအဖွဲ့ကတစ်တောပိုင်းဖြစ်မှပြန်လည်ဆွတ်လွတ်ပေးဖို့အတွက်စီစဉ်နေပြီးပြန်လည်ဆွတ်လွတ်ပြီးပါကမြေနေရာအားအစားထိုးပေးနိုင်မှုအတွက်စီစဉ်ထားကြောင်းဝန်ကြီးဒေါက်တာစိုးတန်းကပြောပါတယ်။ပြည်ဦးလွင်မြို့နယ်ညောင်နီကျေးရွာမှာဒုက္ခသည်စခန်းဖွင့်နေထိုင်ကြရတဲ့ဒေသခံတောင်သူတွေရဲ့အိမ်နောက်စု29စုအားမြေနေရာအစားထိုးပြန်လည်ချထားပေးရမှာရခိုင်ကပိုင်ဆိုင်ထားတဲ့မြေဧကအတိုင်းပြန်လည်ချထားပေးသွားမှာဖြစ်ပါတယ်။မြေဧကမရှိဘဲနေအိမ်ပျက်စီးခဲ့သူတွေကိုလည်း40 60မြေခွက်တစ်ခွက်စီစဉ်ပေးသွားမယ်လို့သိရပါတယ်။2016ခုနှစ်ဇန်နဝါရီ28ရက်ကပြည်ဦးလွင်မြို့နယ်ညောင်နီကျေးရွာမှာအိမ်နောက်စု29စုအားတပ်ပိုင်မြေအတွင်ကျူးကျော်နေထိုင်နေလို့ဆိုကာတပ်နဲ့ရဲတပ်ဖွဲ့တို့မှနေအိမ်များနဲ့စိုက်ခွင်းတွေကိုအင်အားသုံးဖျက်ဆီးခဲ့ရာဒေသခံတောင်သူတွေနဲ့ရုံးရင်းဆန်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီလိုနေအိမ်များဖယ်ရှားခြင်းခံခဲ့ရတာကြောင့်ဒေသခံတောင်သူတွေမှလက်ရှိအချိန်ထိဒုက္ခသည်စခန်းဖွင့်ကနေထိုင်ရဆဲဖြစ်ပါတယ်။